ကျွန်တော်တို့ကပတ်ရနာကတော့ထုတ်ရရတဲ့အတားကြောင့်လို့ဂျာလီရောမပြောင်းဘူးเนาะအဲ့အတွက်ဒီလေးတီအောင်လို့ကျွန်တော်လည်းတွေ့လို့အဲလိုက်ကြောင့်လို့ဂျာလီလေးလုပ်ပြီးတော့ပါတယ်ဘိုင်ဘိုင်